ဒီဗီဒီယိုကြည့်နေကျွန်တော်ညီကိုမိတ်ဆွေတွေအားလုံးမင်္ဂလာပါ Jeff Flame Baba Show Channel ကလည်းပြန်လည်ကြိုဆိုပါရစေကျွန်တော်ရဲ့ Jeff Flame Baba Show Facebook Page နဲ့ YouTube Channel မှာလည်းဟဲနဲ့ပတ်သက်တဲ့ knowledge တွေကိုတင်ဆက်ပေးနေတာဖြစ်လို့ညီကိုတို့အနေနဲ့ Like Subscribe လုပ်ပြီးတော့အသွားကြည့်ရှုနိုင်ပါတယ်ဒီမေးခွန်းလေးကတော့ကျွန်တော်ရဲ့ YouTube Channel မှာမေးထားတဲ့မေးခွန်းလေးပေါ့နော်ဒီ Brother နဲ့Face Shape ကိုစပင်ပုံစံနေထားတယ်ရောတူတဲ့ညီကိုတွေဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်တော်ပြပါဒီ Brother ကတော့မေးရောကားတယ်စပင်ကပါတယ်တဲ့ပြီးတော့နှစ်ဖူးထောက်လည်းကျဲတယ်တဲ့အဲ့တော့ဘလို့ညမလဲဆိုရင်တော့ဗျာမေယိုကားပြီးတော့နှစ်ဖူးကျဲနေတယ်သပင်ပါတာဖြစ်တဲ့တော့သပင်ကိုနှစ်ဖူးကျဲတာကိုပုံကျင်အရှိကိုချတာပါဒီပုံထဲမှာပြထားသလိုမျိုးအကောက်ပြပြလေးဖြစ်ဖြစ်ဖိုင်းလေးဖြစ်ဖြစ်အရင်ကောက်တာကြရင်လည်းကောက်ပြီးတော့အရှိကိုချထားလိုက်ပါဒါဆိုရင်တော့နှစ်ဖူးထောက်ကျဲတာကိုလည်းဖုံးသွားမယ်ကောက်လိုက်တဲ့တော့ပါနေတဲ့သပင်ကပါမှမသိတော့ပဲနဲ့ပုံထူထူပွားပွားလေးနဲ့ไลน์นี้เลยสรเอาปูပြီးတော့ကြည့်កောင်းပါလိမ့်မယ်ဗျဒီလောက်ဆိုရင်တော့သပင်လဲပါတယ်မေယိုကားတယ်နှစ်ဖူးတော့ကျဲဆိုတော့ brother တွေဒီ hair sign လေးတွေကိုစမ်းထားပြီးတော့အဆင်ပြေကြားလိုက်မယ်ကျွန်တော်ယုံကြည်ပါတယ်ဗျဒီဘီလိုကအကျိုးရှိတယ်ဆိုရင်တော့ comment မှာ yes လို့မှတ်ခဲ့ပြီးအောင်เนาะသိကျင်တဲ့မိကုန်းတွေကိုလည်းမေးသွားခဲ့လို့ရပါတယ်ဗျဒီလိုမျိုး hair နဲ့ပတ်သက်တဲ့ knowledge video လေးတွေကိုကျွန်တော်ရဲ့ Facebook page နဲ့ YouTube channel မှာလည်း like subscribe လုပ်ထားပြီးတော့ပါကြည့်ရှုနိုင်ပါတယ်ဆုံးဒီကြည့်ရှုပေးတယောက်ချင်းတိုင်းကိုကျေးဇူးအများကြီးတင်ပါတော့ဗျ See you the next video